အင်္ဂလိပ်စာကိုဒီရက်လေ့လာနေတဲ့တွေအတွက် level light ဆင့်ကျင်လေ့လာလို့ရတဲ့ပုံစံလေးကို share လုပ်ပေးပါမယ်။ပထမဦးဆုံး basic elementary level ဒီမှာရေးဆိုလို့ရှိရင်ပထမဦးဆုံးအနေနဲ့ grammar လေ့လာပါ။ grammar တော့အခြေခံသိဖို့လိုတာပေါ့နော်။ grammar လေ့လာပါ။ grammar လေ့လာပါဆိုတဲ့နေရာမှာဒီ expire speech လို့ခေါ်တဲ့ was in a shin မျိုး tense နဲ့မျိုးတို့အဲ့လိုပုံစံလေးတွေကိုအရင်ဆုံးလေ့လာကြည့်ပါ။သူတို့တွေအလိုပုံစံမျိုးလေးတွေရှိတယ်ပေါ့နော်โอเคနည်းနည်းလေးလိုက်လေ့လာကြည့်ပေါ့နော်နောက်တစ်ခုကျတော့ဒီ phrase လေးတွေပေါ့နော် phrase အတိုလေးတွေပေါ့နော်ဥပမာ take it please take a seat ဆိုဒီလိုမျိုးလေး phrase အတိုလေးတွေလေ့လာပါ listening နဲ့ဆိုလို့ရှင်တော့ YouTube ကိုတွားပါ English listening for beginner ဆိုပြီးတော့ရိုက်ရှာလိုက်ပါအားဆိုလို့ရှင်beginner level မှာနားထောင်လို့ရမယ် listening နဲ့အများကြီးရှိပါတယ်ဆိုတော့အားလေးတွေကိုစူးစမ်းပြီးနားထောင်ကြည့်ပါအာဆိုလို့ရှင်ဒါ basic elementary ဓမ္မတွေတယောက်တည်းနားလည်တွေအတွက်အဆင်ပြေပါပါနော် okay နောက်တစ်ခုကျတော့ printer level printer level ဆိုလို့ရှင်တော့စာဖတ်တဲ့အကျင့်ကိုလုပ်ကြည့်ပါဟိုမှာဘယ်လိုစာအမျိုးတွေဖတ်တယ်လဲဆိုလို့ရှင်ဒီ state level နဲ့ခွဲထားတဲ့ဥစားလေးပေါ့နော်ဟိုမှာ state 1 state 2 state 3လေးခွဲထားတဲ့စာအုပ်တွေရှိပါတယ်စာအုပ်ဆိုင်တွေမှာမျိုးဝကြည့်ပါရှိပါတယ်เนาะအဲ့လိုမှမရဘူးဆိုရင်ကိုပေါ့ကိုဒီ download link တွေရတယ်ဆွဲကြည့်လို့ဆွဲဖတ်လို့လည်းရတယ်ပြီးတော့ Google တွေဘာလို့ရတယ်လည်းဖတ်လို့ရပါတယ်เนาะ online ကနေဖတ်လို့ရတယ်အဲ့လိုလုပ်ပြီးတော့နေလာပါနောက်တစ်ခုကျတော့စာဖတ်ပြီးသွားပြီဆိုလို့ရှင်ဥပမာကိုတည်တဲ့ story လေးတွေပေါ့เนาะ story short story လေးတွေကိုစူးစမ်းပြီးဖတ်ကြည့်ပါ short story ကိုဖတ်ပြီးတော့အဲ့ story ကိုပြန်ပြီးတော့နားလည်ကြအောင်တရားရောက်ကိုပြန်ပြောကြည့်ပါအဲ့လိုမျိုးလေးတွေလေ့ကျင့်လို့ရပါတယ်နော်โอเคနောက်တစ်ခုကတော့ intermediate level intermediate level ကျတော့ဒါကတော်တော်များများလေးပြောနိုင်နေပြီပေါ့နော်အဲ့တော့ topic ပေါင်းစုံပို့ပြီးတော့ပြောနိုင်ဖို့ဆိုလို့ရှိရင်တော့ဒီလိုမျိုးနေစဉ်သတင်းတွေကိုနားထောင်ဖို့လိုအပ်ပါတယ်နေစဉ်သတင်းစာဥပမာ BBC Serious Sky News တို့ Channel 4တို့ဒီလိုမျိုးသတင်းတွေကသတင်း channel တွေကတင်ဆက်တဲ့သတင်းတွေကိုနားထောင်ပြီးတော့ပြန်ပြီးတော့မှပြန်ပြောကြည့်တဲ့ပုံစံအောင်လေ့ကျင့်ကြည့်ပေါ့နော်ဥပမာတည်တင်းတစ်ခုကိုကရွေးလင်းရွေးပြီးတော့နားထောင်မယ်အဲနောက်တော့နားထောင်ကြည့်မယ်နားထောင်ကြည့်ပေါ့အဲ့တည်တင်းပေါ်မှာကိုအမြင်လေးကိုရဲ့တဘောဓာတ်တွေကိုပြန်ပြီးတော့ပြောပြတဲ့ပုံစံမျိုးပြန်လေ့ကျင့်ပါဘယ်သူမှကိုပြောတော့နားထောင်မယ်လို့မရှင်းလဲစိတ်မပူပါနဲ့ကိုကကိုအများရှိတဲ့မှန်နဲ့ပဲလေ့ကျင့်လို့ရပါတယ်အခက်မှန်နဲ့တယောက်နဲ့ပဲပြန်ပြောပေါ့နော်အဲ့လိုလေ့ကျင့်လို့ရပါတယ်ဒါကတော့ inter level အတွက်ပေါ့နော်ပို့ပြီးတော့မှ listeningအကောင့်ကျင်တယ်ပို့ပြီးတော့မှစကားပြောအကောင့်ကျင်တယ်ဆိုရင်တော့ဒီလိုမျိုး tab tool တို့ရှိတယ်နိ TD tab tab tool ရှိရပါလိမ့်ရှိအရာတွေကြီးပေါ့နောက်တစ်ခုကျတော့ဒီ pocket တွေပါလေနားထောင်ကြည့်ပေါ့နော်အားဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေပါတယ်လို့ဒါ inter level တမားတွေပေါ့နော် okay ဆိုတော့ဒီလောက်ပါပဲဒီလိုလေးကတော့ရန်ကြီးတော့အသေးစိတ်တော့မကြဘူးနောက်တစ်ခါကြာမှာပဲအသေးစိတ်ပုံစံလေးကိုထပ်ရှင်းပြအောင်မယ်နော် okay ဆိုတော့ဒီလောက်ပါပဲ